ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီတစ်ခေါက်ကျွန်တော်တင်ဆက်ပေးမယ့်ကြောင်းအရာတော့အထူးသဖြင့်အိမ်တော်မပြူရသေးတဲ့လူပြိုအပြိုလေးများတီးထားတဲ့ဗဟုသုတလေးဖြစ်ပါတယ်။အကြောင်းအရာလေးကတော့လူတစ်ယောက်ကိုတကယ်ချစ်လာတဲ့အခါဖြစ်ပေါ်လာတဲ့ခံစားချက်တွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။လူတစ်ယောက်ကိုတကယ်ချစ်လာတဲ့အခါဒီလိုခံစားချက်လေးတွေဖြစ်ပေါ်လာတတ်ပါတယ်။နံပါတ်1မိုးလင်းလို့မျက်စိနှလုံးဖွင့်လိုက်တာနဲ့သူ့မျက်နှာလေးကိုအရင်ဥဆုံးမြင်အောင်တတ်ပါတယ်။နံပါတ်2ဖုန်းရင်းတုံးတန်ကြားလိုက်တာ message တစ်ခုဝင်လိုက်သူများလားဆိုတဲ့ညောင်းချက်လေးနဲ့ဖုန်းကိုကမန်းကတန်းဖွင့်ကြည့်တတ်ပါတယ်။သူမဟုတ်ခဲ့ဘူးဆိုတာတိလိုက်ရရင်စိတ်ထဲမှာအလိုလိုဝမ်းနည်းတယ်လို့ခံစားရပါတယ်။နံပါတ်3သူနဲ့စိတ်ဆိုးစိတ်ကောက်တဲ့အချိန်တွေမှာသမင်းစားလို့မြှို့ချရင်တောင်ယင်ထဲမှာစိုးနဲ့နေတတ်ပါတယ်။နံပါတ်4ဘယ်လောက်ပဲစိတ်ညစ်စရာတွေနဲ့ကြုံကြုံဘယ်လိုအခက်အခဲတွေပဲရှိရှိသူ့ရဲ့အာပေနှစ်သိမ့်တဲ့ဇကာကိုကြားလိုက်ရမယ်ဆိုရင်အနည်းနဲ့အများတော့စိတ်သက်သာရာရသွားတတ်ပါတယ်။နံပါတ်5တိုက်ဆိုင်မှုတစ်ခုခုရှိတယ်။သူနဲ့အတူတူတောက်ခဲ့ဖူးတဲ့နေရာရောက်တာ။သူကြိုက်တတ်တဲ့အစားအစာတစ်ခုခုစားမိတာ။သူ့ကိုအရင်ကတည်းကပို့ပြီးတတိယသွားတတ်ပါတယ်။နံပါတ်6သူစီကဖုန်း message တစ်ခုခုလာမလားဆိုတဲ့မျှော်လင့်ချက်လေးနဲ့ဖုန်းကိုမကြာခဏဖွင့်ကြည့်တတ်ပါတယ်။နံပါတ်7သူ့ကိုဖုန်းဆက်လို့သူ့ဘက်ကဖုန်းချလိုက်တဲ့အခါမျိုးမအားသေးတဲ့အခါမျိုးစက်ပိတ်ထားတဲ့အခါမျိုးမှာဆိုရင်ရင်ကိုမိစနဲ့ထိုးလိုက်တယ်လို့ထိုင်မရထမရဖြစ်နေတတ်ပါတယ်။နံပါတ်၈သူနဲ့မတွေ့ရလို့သူ့ကိုလွမ်းတဲ့အခါတိုင်းသူနဲ့ပို့ခဲ့တဲ့ message အဟောင်းတွေကိုပြန်ဖတ်ပြီးအယူတယောက်လုံးရီးခဲ့ပြုံးခဲ့ခံစားခဲ့ဖူးပါတယ်။နံပါတ်၉သူ့မျက်နှာညှိုးနေတာကိုမမြင်ချင်ပါဘူး။သူအချိန်တိုင်းပျော်ရွှင်နေတာကိုပဲမြင်ချင်တတ်ပါတယ်။နံပါတ်၁၀သူ့ဘက်ကအမားတစ်ခုလုံပြီးလို့ကိုယ့်ဘက်ကိုစိတ်ဆိုးသွားတဲ့အခါမျိုးမှာသူကတောင်းပန်လိုက်ရင်ကိုယ်စိတ်ကအလိုလိုညှို့သွားတတ်ပါတယ်။ကြာကြာစိတ်မဆိုးနိုင်ပါဘူး။နံပါတ်၁၁သူကအခြားသူတွေအပေါ်မှာလိုလာထက်ပိုပြီးရင်းရင်းနှီးနှီးဆက်ဆံတာမြင်ရင်သူ့ကိုတဝန်တူလာပါတယ်။နံပါတ်၁၂ညဖက်ရောက်လို့သူ့စီက good night ဆိုတဲ့ message လေးမှမပို့ဘူးဆိုရင်အိမ်မပြောတဲ့အထီးတောင်ဖြစ်လာတတ်ပါတယ်။ဒါအင်မတန်မှအရေးကြီးတဲ့အချက်လေးတွေဖြစ်ပါတယ်။လူတယောက်ကိုတကယ်ချစ်တဲ့အခါဖြစ်ပေါ်လာတတ်တဲ့ခံစားချက်လေးတွေပဲဖြစ်ပါတယ်။မနဲ့မိုးလင်းလို့မျက်စိနှလုံးဖွင့်လိုက်တာနဲ့သူ့မျက်နှာလေးကိုအရင်ဦးဆုံးမြင်အောင်တတ်တာ။ဖုန်းသံကြားတိုင်း message တစ်ခုခုဝင်လာတိုင်းသူများလားဆိုတဲ့မျှော်လင့်ချက်လေးနဲ့ဖုန်းကိုကမန်းကတန်းဖွင့်ကြည့်မိတာ။သူမဟုတ်ခဲ့ဘူးဆိုတာသိလိုက်ရတာနဲ့စိတ်ထဲမှာအလိုလိုဝမ်းနည်းသွားတာ။သူနဲ့စိတ်ဆိုးစိတ်ကောက်တဲ့အချိန်တွေမှာသမင်းစားလို့မြှို့ချရင်တော့ရင်ဝမှာတစ်ဆုံနေတတ်ပါတယ်။ဘယ်လောက်ပဲစိတ်ရစရာတွေနဲ့ကြုံကြုံဘလို့အခက်အခဲတွေပဲရှိရှိသူ့ရဲ့အာပေနှစ်သိမ့်တဲ့ဇကားကိုကြားလိုက်ရရင်အနည်းနဲ့အများစိတ်သက်သာရာရသွားတတ်ပါတယ်။သူနဲ့အတူတူသွားခဲ့ဘူးတဲ့နေရာရောက်တာသူကြိုက်တဲ့အစားအစာတစ်ခုဆိုင်တိုက်ဆိုင်မှုတစ်ခုခုရှိတိုင်းမှာသူ့ကိုအရင်ကတည်းကပို့ပြီးတတိယသွားတတ်ပါတယ်။သူ့စီကဖုန်း message တစ်ခုလာမလားဆိုတဲ့မျှော်လင့်ချက်လေးတွေနဲ့ဖုန်းကိုမကြာခဏဖွင့်ကြည့်တတ်ပါတယ်။သူ့ကိုဖုန်းဆက်ခဲ့လို့သူ့ဘက်ကဖုန်းချလိုက်တဲ့အခါမအားသေးတဲ့အခါမျိုးစက်ပိတ်ထားတဲ့အခါမျိုး contact လုပ်လို့မရဘူးဆိုရင်ရင်ကိုမိစနဲ့ထိုးလိုက်တယ်လို့ထိုင်မရထမရပြီဖြစ်တတ်ပါတယ်။သူနဲ့မတွေ့ရလို့သူ့ကိုလွမ်းတဲ့အခါတိုင်းသူနဲ့ပို့ခဲ့တဲ့ message အဟောင်းလေးတွေကိုပြန်ဖတ်ပြီးတော့အယူတယောက်လိုရီခဲ့ပြုံးခဲ့တာယာကြည်နူးခဲ့ပူပါတယ်။သူ့မျက်နှာညှိုးနေတာကိုမမြင်ချင်ပါဘူး။သူ့အချိန်တိုင်းပျော်ရွှင်နေတာကိုပဲမြင်ချင်တတ်ပါတယ်။သူ့ဘက်ကအမားတူကူလုံပြီလို့ကိုကစိတ်ဆိုးသွားတဲ့အခါမျိုးမှာသူကတောင်းပန်လိုက်ရင်ကိုစိတ်ကအလိုလိုညှက်သွားတတ်ပါတယ်။ကြာကြာစိတ်မဆိုးနိုင်ပါဘူး။သူကအခြားသူတွေအပေါ်မှာလူလာထက်ပုံပြီးရင်းရင်းနှီးနှီးဆက်ဆံတာမြင်ရင်သူ့ကိုတဝန်တိုးတတ်ပါတယ်။မနဲ့မိုးလင်းလို့မျက်စိနှလုံးဖွင့်လိုက်တဲ့အချိန်ကစပြီးသူ့မျက်နှာလေးကိုအရင်ဦးဆုံးမြင်အောင်တတ်ပါတယ်။ဖုန်းသံလေးတိုင်း message တစ်ခုခုဝင်နိုင်မှသူများလားဆိုတဲ့မျှော်လင့်ချက်လေးနဲ့ဖုန်းကိုကမန်းကတန်းဖွင့်ကြည့်တတ်တယ်။ဒါပေမဲ့သူမဟုတ်ခဲ့ဘူးဆိုတာသိလိုက်ရရင်စိတ်ထဲမှာဝမ်းနည်းမှုတွေဖြစ်လာတတ်ပါတယ်။သူနဲ့စိတ်ဆိုးစိတ်ကောက်အဆင်မပြေတဲ့အချိန်တွေမှာသမင်းစားလို့တောင်မရအောင်ရင်ထဲမှာတက်ဆုတ်ငွန်းကြက်ပိတ်ဆုတ်နေတတ်ပါတယ်။ဘလို့ပဲစိတ်ရစရာတွေနဲ့ကြုံကြုံဘလို့ခက်ခဲတွေနဲ့ပဲရှိရှိသ
tu ye a pe ni tei ne zga le gu cha la ya ye a ne ne a mya sit tat da ya ya twa da myo le phit tat ba de tai sai mu ni ya tu ku shi dai tu ne a tu tu twa khat pu de ne ya yaut da tu chai tat de a sa sa tu ku sa mi dai tu ko a yin ga de po bi tadi ya twa tat ba de tu si ga phone message tu ku la ma la so le myo lin chat le yin ne phone ko ma cha khana phwin ti tat bi ma shi khan yin sit the ma heart attack phit twa tat ba de သူ့ကိုဖုန်းဆက်လို့သူ့ဘက်ကဖုန်းထားလိုက်တဲ့အခါမျိုးမှာမအားသေးတဲ့အခါမျိုးစက်ပိတ်ထားတဲ့အခါမျိုးမှာဆိုရင်ရင်းနေပူပြီးရင်ဝကိုမီးစတဲ့ထိုးလိုက်လို့ထိုင်မရထမရဖြစ်နေတတ်ပါတယ်။သူနဲ့မတွေ့ရလို့သူ့ကိုလွမ်းတဲ့အခါတိုင်းသူနဲ့ပိုးခဲ့တဲ့ message အဟောင်းတွေကိုပြန်ဖတ်ပြီးအယူတရောက်လို့ရီးခဲ့ပြုံးခဲ့ခံစားခဲ့ဘူးပါတယ်။ပြီးတော့သူ့မျက်နှာညှိုးနေတာကိုလည်းအောင်မြင်
tu ga da ma la yin ko sait ga alu lu nyet twa ba de cha cha sait ma so tat ba bu tu ga cha du ri ye paw ma lu ra that po bi yin yin ni ni sat san na myin tu ko to wan do la ba de nya phe yauk lo tu si ga good night so de message le ma ma po bu so yin ai ma byo de a thi phit la ba de di a chang mo te cha sin sa na le bi di lo khan sa le ya me so yin no a la so yin no te cha ni ba bi tin tu ko myet myet nun nun na de ge chit mi twa da phit ba de โอเคเนี่ยๆนุ่นๆน่ะตะแกฉิมิตัวได้ลูกนี้มามันเนี่ยโมเรนโนเม็ดสีนะลงพ่นไล่ตาเนี่ยตุ่เม็ดนาเล็กก็อายุสูงเนี่ยตัดบาเลยฟงตันจายเมสเสจโหเนี่ยอตันจาไล่ได้ตุ่ญาลาโซเนี่ยเปลี่ยวเล่นจัดเลยเนี่ยฟงโกกำมังกานาพ้นจิตัดบาเลยตุ่เนี่ยเสกโซเสกกอกอาเซมเปียได้เฉยนี้มาทะเม้นซ้าโลမျိုးฉะเย็นตาอย่างเนี่ยมาติดโซนี่ตัดบาเลยเบลาวปัดเสียเสียอยู่เนี่ยจုံๆเบลโลแค่แครี่ပဲရှိရှိသူ့ရဲ့အာပိန
တဲ့ပုံပြီးသတိရသွားတတ်ပါတယ်။သူစီကဖုန်း message တစ်ခုခုလာမလားဆိုတဲ့မျှော်လင့်ချက်လေးနဲ့ဖုန်းကိုမကြာခဏဖွင့်ကြည့်တတ်ပါတယ်။သူ့ကိုဖုန်းဆက်လို့သူ့ဘက်ကဖုန်းချလိုက်တဲ့အခါမျိုးမားသိတဲ့အခါမျိုးစစ်ပိတ်ထားတဲ့အခါမျိုးမှဆိုရင်ယင်ဝကိုမိစနဲ့ထိုးလိုက်တော့ထိုင်မရထားမရဖြစ်နေတတ်ပါတယ်။သူနဲ့မတွေ့ရလို့သူ့ကိုလွမ်းတဲ့အခါတိုင်းသူနဲ့ပို့ခဲ့တဲ့ message အဟောင်းလေးတွေကိုပြန်ဖတ်ပြီးအယူတရားကိုရည်ခဲ့ပြုံးခဲ့ဖူးပါတယ်။သူ့မျက်နှာညှိုးနေတာကိုမမြင်ချင်ဘူး။သူအချိန်တိုင်းပျော်ရွှင်နေတာကိုပဲမြင်ကျင်တာဖြစ်ပါတယ်။တကယ်လို့သူ့ဘက်ကအမားတစ်ခုလုံပြီလို့ကိုယ့်ဘက်ကိုစိတ်ဆိုးသွားတဲ့အခါမျိုးမှာသူကပြန်တောင်းပန်လိုက်မယ်ဆိုရင်ကိုယ့်စိတ်ကအလိုလိုညှက်သွားပါတယ်။ကြကြစိတ်ဆိုးမထိန်နိုင်ပါဘူး။သူကတခြားသူတွေပေါ်မှာဒေါ်လာထက်ပိုပြီးရင်းနေနေဆက်ဆံတာမြင်ရင်တော့သူ့ကိုတဝန်တိုးတက်ပါတယ်။ညဖက်ရောက်လာလို့သူ့စီက good night ဆိုတဲ့ message လေးမှမပို့ဘူးဆိုရင်အိမ်မပြောတဲ့အထီးတောင်ဖြစ်လာတတ်ပါတယ်။ဒီအကြောင်းတွေကိုသင်သိပြီးတော့ဒီလိုတကယ်ခံစားနေရပြီဆိုလို့ရှိရင်တော့တေချာနေပါပြီ။သင်သူ့ကိုမျက်မျက်နှုံးနှုံးနဲ့တကယ်ချစ်မိသွားတာဖြစ်နိုင်ပါလေ။အားလုံးကိုကျေးဇူးတင်ပါတယ်။